ဒီနေ့မှာတော့ကျွန်မ page မှာအမေးများတဲ့20တလုံးပဲပါတယ်ကိုဝင်တားဆေးအကြောင်းကိုပြောပြပေးသွားချင်ပါတယ်ကျွန်မတော့မပွင့်ရှင်ဝင်းမှာဇေဝပညာရှင် pharmacist တူဖြစ်ပါတယ်ရှင်ဒီ20တလုံးပဲပါတယ်ကိုဝင်တားဆေးအကြောင်းကိုဘာကြောင့်ပြောပြတာလဲဆိုလို့ရှိရင်ဒီလိုမျိုးတားဆေးကိုပေါ့နော်တောင်းနေရတဲ့သူတွေကလည်းဘလို့တောင်းရမလဲဆိုတာကိုလာလာပြီးတော့မေးကြတယ်။ရောင်းတဲ့ဆေးဆိုင်တွေကလည်းပေါ့နော်ဘလို့ရောင်းပြရမလဲဆိုပြီးတော့ခဏခဏလာလာပြီးတော့မေးကြတယ်။အဲ့ဒီအတွက်ကြောင့်မလို့ဒီနေ့မှာတော့20တလုံးပဲပါတယ်ဒီ micro gynon ဆိုတဲ့တားဆေးအကြောင်းပေါ့နော်သူ့ရဲ့တောက်ပုံတောင်းနည်းလေးအကြောင်းကိုပြောပြပေးသွားချင်ပါတယ်။ဒီ micro gynon မှမဟုတ်ဘူးပေါ့နော်20တလုံးပဲပါတဲ့တားဆေးတွေအလုံးအတွဲကြီးရွယ်ပြီးတော့ပြောပြပေးရခြင်းဖြစ်ပါတယ်။ဒီ micro gynon ဆေးဘလို့တောက်ရတာလဲဆိုလို့ရှိရင်ကိုကတခြားဆေးပေါ့နော်တောက်လစဥပမာ28လုံးပဲပါတယ်မဘလုံလိုဟာမျိုးစိတ်ချလိုဟာမျိုး okay လိုဟာမျိုးတောက်လစသူဆိုလို့ရှိရင်အဲ့ဒီဆေးကတ်ကုန်သွားပြီဆိုလို့ရှိရင်ဒီဆေးကတ်ကိုစပြီးတော့တောက်နိုင်တယ်ဒါမျိုးပေါ့နော်ဒီဆေးကတ်ကိုစပြီးတော့တောက်နိုင်တယ်ဒီ micro gynon လိုမျိုး20လုံးဆေးကတ်တွေကသူကဘယ်လုံးနေနေအတူတူပဲဘယ်လုံးကပဲစတောက်တောက်တောက်လို့ရတယ်ဒါသူမှာပေါ့နော်ရေးထားတာကSunday တို့ Monday တို့ဆိုပြီးရေးထားတယ်တချို့ကလှန့်လန့်ပြီးတော့မေးကြတယ်ပေါ့နော်ဒီ Sunday မှာစပြီးတော့တားဆေးကိုတောက်အောင်မလားဆိုပြီးမေးကြပါတယ်အဲအဲ့ဒါလေးကိုပြောရမယ်ဆိုလို့ရှိရင် Sunday မှာမဟုတ်ဘူးပေါ့နော်ဘယ်လုံးကနေပဲစတောက်လို့ရတယ်ကြော်ပြီးတော့တောက်လဲတောက်လို့ရတယ်အဲ့ဒီကိုပြောချင်ပါတယ်တကယ်လို့ဒီဆေးကိုတောက်လိုက်တယ်ကိုက21လုံးတောက်လိုက်တယ်ပေါ့နော်21ရက်ပြည့်သွားပြီဆိုလို့ရှိရင်တပတ်တည်းတည်းနားပါတပတ်နားနေတဲ့အချိန်မှာဟိုဒီဆေးတွေတောက်ဆရာမလို့ဘောနော်တပတ်နားပါကိုကယာတိစဝင်းအရင်ကလည်းမှန်နေသူဆိုလို့ရှိရင်အဲ့တပတ်နားနေတော့မှယာတိလာပါလိမ့်မယ်တပတ်ပြည့်သွားပြီဆိုလို့ရှိရင်တော့အစ်စ်ကတ်ဘောနော်ပြန်ပြီးတော့စတောက်ပါအဲ့လိုမျိုးတပတ်နားနေစဉ်မှာအမျိုးသားနဲ့ဘောနော်ရှောင်းစရာလိုလားဆိုပြီးတော့တော်တော်များများမေးကြတယ်ရှောင်းစရာမလိုပါဘူးတနေ့ဘောနော်တလုံးမှန်နေအောင်တောက်ထားတယ်ဆိုလို့ရှိရင်ရှောင်းစရာမလိုပါဘူးအရင်တော့ကဆေးကတ်လည်းတောက်မထားဘူး။ယာတိလည်းမမှန်တဲ့သူမျိုးဆိုလို့ရှိရင်တော့ဒီလိုဆေးမျိုးတောက်ချင်တယ်ဆိုလို့ရှိရင်စတောက်ပြီးတော့ဗောနော်ဘေးရက်ပဲနေနေစတောက်လိုက်ပါ။စတောက်ပြီးရင်တော့တပတ်တီးတီးကိုအမျိုးသားနဲ့အတူနေတာကိုရှောင်ရပါမယ်။မရှောင်နိုင်ဘူးဆိုလို့ရှိရင်တော့ကုန်လုံးသုံးရပါမယ်။နောက်ထပ်မေးကြတဲ့ဟာလေးတစ်ခုရှိသေးတယ်။အဲ့ဒါကတော့ဆေးရဗောနော်တောက်ရင်းနဲ့မိသွားတာဟိုကြံသွားတာတို့အလုံးကျော်သွားတာတို့ပေါ့နော်အဲ့လိုလူတွေအတွက်ပြောရမယ်ဆိုလို့ရှိရင်ဆေးတောက်ဖို့ရမိမယ်မိတာက12နာရီအတွင်းဆိုလို့ရှိရင်တတိယရချင်းဆေးလုံးကိုတောက်ပါကိုတောက်မယ်ဆေးလုံးကိုတောက်ပါပေါ့နော်ပုံမှန်တောက်နေကြဆေးလုံးကလည်းသူ့ချိန်နဲ့သူတောက်ပါတကယ်လို့ပေါ့နော်12နာရီကျော်သွားတယ်ကိုမိသွားတာကမတောက်လိုက်ရတာက12နာရီကျော်သွားတယ်ဆိုလို့ရှိရင်တော့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တတိယရချင်းမိသွားတဲ့ဆေးလုံးကိုတောက်ပါပေါ့နော်ဟိုပုံမှန်တောက်နေကြဟာတွေကလည်းသူ့အတူတောက်ပေါ့နော်အဲအဲ့မှာအဲ့လိုလူမျိုးကြရင်တော့ဘယ်လိုလုပ်ရမလဲဆိုရင်ခုနှစ်ရက်အတွင်းမှာတော့အမျိုးသားနဲ့အတူနေတာကိုရှောင်ပါတကယ်လို့မရှောင်နိုင်ဘူးဆိုလို့ရှိရင်တော့ခုနပြောသလိုကွန်ဒုံးလေးကိုသုံးသင့်ပါတယ်ဆေးတောက်ပြီးတော့12နာရီအတွင်းပေါ့နော်အမ်းမယ်အလွန်အကျိုးဝင်သွားမယ်ပေါ့နော်ဝင်သွားမယ်ဝင်လျှော့တာမျိုးချိန်ခဲ့မယ်ဆိုလို့ရှိရင်တော့နောက်တစ်လုံးကိုပြန်တောက်ပေးဖို့ရလိုပါတယ်ဒီလိုမျိုးတားဆေးလေးတွေရဲ့စိုးချိုးလေးတွေကတော့တခြားတားဆေးတွေလိုပဲပေါ့နော်။ဟောခေါင်းကိုက်မယ်၊ဖိုင်းနာမယ်၊စိတ်အပြောင်းလဲအနေငယ်ဖြစ်တာမျိုးတွေရှိမယ်။မအီမတာဖြစ်မယ်။နောက်ပြီးတော့ weight ကျမယ်တက်မယ်ပေါ့နော်။အဲမျိုးလေးတွေဖြစ်တတ်ပါတယ်။ဒါအကုန်လုံးဖြစ်မယ်လို့ပြောမှာမဟုတ်ဘူးပေါ့နော်။သူရဲ့ common side effect လေးဖြစ်လို့ဖြစ်တတ်ရှိတာလေးတွေကိုပြောတာပါ။ဒီဆေးကဘလို့လူတွေမှာမတောက်တင်ဘူးလဲဆိုလို့ရှိရင်ကိုယ်ကရင်သားကင်ဆာရှိတယ်၊တန်ရင်ကင်ဆာရှိမယ်၊အသေးယောဂါရှိမယ်ပေါ့နော်။နောက်ပြီးတော့ဟိုသွေးကြောပိတ်တဲ့သူမျိုးတို့နောက်ပြီးတော့နှလုံးယောဂါရှိတဲ့သူမျိုးတို့ဆိုလို့ရှိရင်တော့ဒီဆေးကိုမတောက်တင်ပါဘူး။ဒီ micro gynon နဲ့ပတ်သက်ပြီးတော့အမှတ်မှားနေရာလေးတစ်ခုကသူက micro gynon တတိလို့ကြီးထားပါနော်ဒါနဲ့ဆိုရင် micro gynon တတိလို့ရေးထားတယ်အဲ့တွဲကြောင့်မလို့ဟိုစိုင်းနေရလဲအမှန်မှားနေကြတယ်တောက်တဲ့သူတွေကလည်းအမှန်မှားနေကြတယ်အဲ့လေးကိုပြောပြပေးချင်ပါတယ်သူက30လို့ရေးထားတော့တဲ့အသက်30ကျော်မှတောက်ရတဲ့ဓာစီလားဆိုပြီးတော့ဟိုထင်နေကြတယ်ပေါ့နော်အဲ့ဒါလေးကိုပြောချင်ပါတယ်မဟုတ်ပါဘူးသူက30လို့ရေးရတာကသူမှာ estrogen hormone ပေါ့နော် estrogen hormone ဖြစ်တဲ့ ethinyl estradiol က30 microgram ပါတာကိုပြောချင်တာပါအဲ့ဒီတစ်မျိုးတည်းတော့မဟုတ်ဘူးပေါ့နော်နောက်ထပ် hormone တစ်မျိုးဖြစ်တဲ့ progesterone hormone တစ်မျိုးဖြစ်တဲ့ levonorgestrel က150 microgram လဲပေါင်းပြီးတော့ပါပါသေးတယ်အဲ့ဒါကြောင့်မလို့ဒီဆေးသည်အသက်30ကျော်မှတောက်ရတဲ့ hormone ပေါ့နော်တားဆေးပေါ့နော်တားဆေးမဟုတ်ဘူးဆိုတာကိုပြောပြပေးချင်ပါတယ်
Okay, khusyulusin, no, nasib dalam memperoleh kewenangan sendiri. Tahu le, tahu tapi, yang le, yang tapi lu cemar eh, kau bangun yang le, yang le wujud boya dua, tipu sego, sebab boya, tangsu cemar eh, sesa biro le, sewa di nampak tapi buka jasa sendiri. Selek wujud biro mampir dua jam lu cemar eh, wujud wujud pharmacy place sego, lain asyik le, lupa buat minyak no, suju channel mal eh, wujud wujud pharmacy sego, subscribe lu biro, tayar cuci naik mavi, alam ini cemar channel ni, ni jeli, pasang ni jangan basi sih.